ညာအားလုံးပဲမင်္ဂလာပါဒီကနေ့အတွက်လေးစေသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့တနိစောရနာခရရဲ့ဂျီဘောစပိန်စီနင်းခွေပြန်လဲစတင်နေဆိုတဲ့သတင်းပြုတ်မြမအိန္ဒိယသမုဒ္ဒရာလမ်းကြောင်းသစ်အကျဉ်း20ရောက်အဖြစ်နဲ့ကုန်စီပေးဖို့နိုင်တယ်ဆိုတဲ့သတင်းအစရှိရဲ့လေးစေသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့တနိစောရနာခရရဲ့ရေဘော်စပိန်စီနင်းခွင့်ပြန်လည်စတင်နေဆိုတဲ့တဲ့မှာယခုနှစ်ကိုဗစ်ကာလအလွန်ပွင့်လင်းရာသီရောက်ရှိလာပြီဖြစ်တဲ့အတွက်ပြည်ရင်းပြည်ပခီးသွားဧည့်သည်ဆွေးဆောင်တဲ့ Eco-tourism နေရာတွေကိုအကောင့်ထဲခေါ်လာကြောင်းအများပြည်သူခီးသွားဧည့်သည်တွေအပန်းဖြေနိုင်ဖို့ကချင်ပြည်နယ်မြကြီးများမြို့မှာရှိတဲ့ ARD မြစ်အတွင်းမှာအပျော်စီးရေဘော်စပိန်စီးခြင်းကိုပြန်လည်ဖွင့်လင်းလိုက်ပြီဖြစ်တယ်လို့သိရပါတယ်အဆိုပါအပန်းဖြေရေဘော်စပိန်စီးနေမှုကိုမြကြီးများမြို့စီရင်တရားစိတ်အနီး AOD မြကန်းကားစတင်ကရေလဲကျိုးအထိသတ်မှတ်ထားရှိပြီးရေလုံငန်းကို2020ပြည့်နှစ်မှာစတင်ဖွင့်လင်းလုပ်ဆောင်ခဲ့ရလို့သိရပါတယ်2020ခုနှစ်ကစတင်ပြီးတော့ COVID-19 ရောဂါအခြေအနေတွေကြောင့်ယာယနာထားခဲ့ရပြီးယခုနှစ်ဒီဇင်ဘာအတွင်းပြန်လည်ဖွင့်လှစ်လုပ်ကိုင်လာကြောင်း Dolphin Hydrobike Floating Bicycle ကလုံခြုံရေးတူကပြောပါတယ်ရေဘော်စပိန်ကိုမနက်9နာရီကနေညနေ4နာရီအထိသာဟိုင်းရဖွင့်လှစ်ပေးမှာဖြစ်ပြီးအစီ30ထားရှိပြီးတော့တယောက်စီစပိန်အတွက်မိနစ်30ကိုငွေကျပ် 3,000 နှုန်းနှစ်ယောက်စီစပိန်အတွက်မိနစ်30ကိုငွေကျပ် 5,000 ကျပ်တင်မှာဖြစ်ပါတယ်စီနေသူပြည်သူခရီးသွားရဲ့အနေနဲ့အန်ရယ်ကင်းရှင်းဖို့အတွက်ကိုမဖြစ်မနေအသက်ကအင်းကြီးကိုဝစ်စင်စီးနီးယားမှာဖြစ်တယ်လို့အတည်ပြုထားပါတယ်အကြောင်းတစ်ခုခုကြောင့်ရှီလဲမှာအစုံတရာမတော်တဆမှုဖြစ်ပေါ်ပါကအသက်ကအင်းဒီမှာတက်စင်ထားရှိရဲ့ခရကိုမှုတ်ပြီးတော့အချက်ပေးနိုင်သလိုအသေးဆောင်ရဲ့ဆက်လေးနဲ့ခွာရကူညီကယ်ဆယ်ပေးနိုင်ဖို့ကိုလည်းအစီအစဉ်ဆောင်ရွက်ထားရဲ့လို့တင်ရရှိပါရဲ့ရှင်ဆက်လက်ပြီးတော့တရုတ်မြန်မာအိန္ဒိယသမုဒ္ဒရာလမ်းကြောင်းသစ်အကျဉ်း20မြောက်အဖြစ်နဲ့ကုန်စီပေးပို့နိုင်တယ်ဆိုတဲ့သတင်းမှာတရုတ်မြန်မာအိန္ဒိယသမုဒ္ဒရာလမ်းကြောင်းသစ်ကတနစ်တာအတွင်ရှိချောင်းကာလန်ယထာလန်ဖူးတွဲတယ်ယူပို့ဆောင်ရင်းနဲ့စုစုပေါင်းကုန်စီပို့ဆောင်မှုပမာဏ11,800တန်ချေပို့ဆောင်နိုင်ခဲ့လို့သိရပါတယ်တရုတ်မြန်မာအိန္ဒိယသမုဒ္ဒရာလမ်းကြောင်းသစ်ရဲ့အကျဉ်း20မြောက်အထူးကုန်တင်ယထာပြည်ရင်းပိုင်းတယ်ယူပို့ဆောင်မှုကဖြူနန်ပြည်နယ်လင်ချမ်းမြို့မုံတိန်ချင်းရွှေဟော20ကိတ်ကနေစတင်ထွက်ခွာပြီးမြန်မာနိုင်ငံကိုတစ်နှစ်ဩစာတန်ချေ950ကိုဒီဇင်ဘာလ20ရက်ကတင်ပို့ခဲ့ပြီးတော့ပေါ်တဲ့ပြောင်းဘူးတန်ချိန်ထောက်နေရတင်သွင်းခဲ့ရဖြစ်ပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဩဂတ်လမှာပြည်ုပ်မြန်မာအိန္ဒိယသမုဒ္ဒရာလမ်းကြောင်းသစ်စတင်စမ်းသပ်ရေးဆွဲအောင်မြင်မှုပြီးခဲ့တဲ့နောက်မှာတရုတ်မြန်မာနဲ့တတိယနိုင်ငံတို့ကကုန်စီတွေပထမဆုံးအကြိမ်နှင်ဆက်ဖြတ်ကျော်ကုန်သွယ်မှုနဲ့တည်ယူပို့ဆောင်မှုကိုအကောင့်ထဲပို့နိုင်ကြောင်းသိရပါတယ်။တနည်းအားဖြင့်ရှေးချောင်းကာလန်ယထာလန်ပူတွဲတည်ယူပို့ဆောင်ရေးအကြိမ်20ပြည့်မြောက်ခဲ့ပြီးကုန်စီပို့ဆောင်မှုပမာဏ11,800တန်ချေပို့ဆောင်နိုင်ခဲ့ကကုန်စီတန်ဖိုးကရွှေ348တန်ရှိရလို့တင်ရရှိပါရှင်နောက်ထပ်တင်ဒီပုတ်ကတော့ပွင့်လူမျိုးနဲ့မှာအီယာမင်းစပါတင်ချက်1,400နဲ့ဈေးကောင်းရရဲ့ဆိုတဲ့တင်မှာပွင့်လူမျိုးနဲ့မှာမိုးစပါးဆိုင်ခင်းနဲ့မှာစောင်းတင်းရံနဲ့ပြန်လဲအစားထိုးဆိုင်ပြိုးနိုင်ဖို့အတွက်စပါးရိတ်သိမ်းချွေလေးစက်တွေငှားရပြီးစပါးတွေလှန်လှန်သိမ်းဆဲခြင်းအရာမင်းစပါးစေနှုံးကတည်င်းကိုငွေကျပ်1,000ဈေးနဲ့အယောင်းဝယ်ကောင်းမွန်နေရလို့သိရပါတယ်။ပွင့်လူမျိုးနေနိုင်2023ခုနှစ်မိုးစပါးရာသီမှာဧက6,964ဧကရာထစိုက်ပျိုးခဲ့ရာရာထချက်ထက်951ဧကကျော်လွန်စိုက်ပျိုးနိုင်ခဲ့တယ်လို့သတင်းရရှိပါရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့အသေးထွက်ရှိလာဦးမယ့်ဒါရိုက်တာဂျိမ်းစ်ဝမ်ရဲ့ဟော်ရာဇလန်တွဲစတင်ဂါဆိုတဲ့သတင်းမှာရှင်။ရိုက်တာဂျိမ်းစ်ဝမ်ကတော့စတင်ဂါဆိုတဲ့ဟော်ရာဇလန်တွဲကိုပီကော့ရုပ်တံလိုင်းနဲ့ပူးပေါင်းပြီးတော့ဖန်တီးသွားမယ်လို့သိရပါတယ်။ရိုက်တာဂျိမ်းစ်ဝမ်ကတော့သူ့ရဲ့ဒါရိုက်တာဘဝအစမှာဆော့ဖရန်ချိုက်ကိုဖန်တီးလာလို့သိများခဲ့ပြီးတော့ဟော်ရာဇလန်တွဲအများအပြားကိုဖန်တီးခဲ့သူလည်းဖြစ်ပါတယ်။ဒါအပြင်နာမည်ကြီးရုပ်ရှင်တွေဖြစ်တဲ့ Insidious, The Conjuring, Furious 7နဲ့ Aquaman တို့ကိုရိုက်ကူးခဲ့သူလည်းဖြစ်ပါတယ်။ဒီဇလန်တွဲကိုတော့1988ခုနှစ်မှာထွက်ခဲ့တဲ့ဆိုင်စီယာရောဘတ်မက်ကန်မွန်ရဲ့ဝိထုကိုအခြေခံပြီးရိုက်ကူးသွားမှာဖြစ်ပါတယ်။ဝိထုဇလန်ကတော့တက်ဆက်စ်မှာအာဂါသာရှင်တစီပြကြလာရကစတင်ပါတယ်။ဒုတိယမြောက်ရင်တစ်ခုပြကြလာစီမှာတော့ဂျိုသားတက်ရလဲပါဝင်လာပြီးတော့
အဲဒီဆိုတာကသူ့ရဲ့မေရှိအောင်မြင်ဖို့အတွက်ဘာမဆိုပြုလုပ်ပါရယ်ဒီဇလန်အတွက်ရဲ့ဇလန်အချင်းချက်ဖော်ပြမှုမှာတော့တက်ဆတ်စ်ကောင်လူတစုဟာထူးခြားစမ်းကြယ်အန္တရာယ်တစ်ခုကိုအတူရင်ဆိုင်ကြရမယ်လို့ဖော်ပြထားပါရယ်အခုချိန်မှာတော့ဒါရိုက်တာဂျင်းစွမ်ဟာဒီဇလန်တွဲကိုပီကော့လုတ်တန်လိုင်းရဲ့ပူပေါင်းဖန်တီးသွားမယ်လို့တက်လိုင်းသတင်းဌာနကဖော်ပြထားပါရယ်Yellowstone နဲ့ Chicago Fire ရဲ့ဇာတ်ရုံးရေးဆရာဖြစ်တဲ့ Ian McCullough ကဇာတ်ရုံးရေးတော်မှာဖြစ်ပြီး The Handling of Blade Manner နဲ့ Channel Zero ရဲ့ Director E.L. Cass ကလည်းပထမဆုံးအပိုင်းကိုရိုက်ကူးသွားမယ်လို့ဆိုပါတယ်။ Director Cele ဆိုရဲ့ Horror Zealand တွေကတော့ပရိသတ်တွေအကြိုက်ဖြစ်လေရှိရကြောင်းဒီ Zealand တွေဟာလည်းစောင့်ကြည့်ရမယ့် Zealand တစ်ခုဖြစ်ပါတယ်။ Director Cele ဆိုရဲ့နောက်ဆုံးထွက်ရှိထားတဲ့ Malignant Ocean ဟာလည်း Zealand ကောင်တစ်ခုဖြစ်ပြီးတော့ပကြခင်မှာလေခေရာဒေါ်ဇလန်ကိုမြင်တွေ့ရမယ်မက်ခန်ရုပ်ရှင်နဲ့ထွက်ရှိလာမှုဖြစ်ပါရရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်လေးတဲ့တဲ့အစီအစဉ်ကိုတော့ဒီမှာရည်နာရှိပါတယ်ပြည်သူများအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်